Hey, Javi. Adé, lavao. ဒါကမှာချက်စိတ်ကောင်းနေရပါဒီဘက်အင်ကိုခေါ်လာတော့သူကျိုးချီတာတော့ပါငကိုတွေကမှရုပ်ချက်ရုပ်ရုပ်ချက်ပုံနေပါဆိုမှကတုံးတုံးမယ်သမီးလေးမတုံးဘူးเนาะတက်လာလဲညက်ပြီအမိုးတွေကအရန်ထူပြီးတော့မိုးရင်းဆိုတော့တန်းတွယ်ပါဆိုလို့ပါကဲသမီးသွားမယ်လားကလေးဆိုကြည့်ပါသူဖြေချီသွားပါပြီကောင်းဖွင့်မအောင်ရုပ်มาโชว์ก็တော့လိုလာအောင်မလဲမသိဘူးစပါးရောက်ရင်တော့มามาตะลานาทำไมล่ะမလေးလေးသမီးရဲ့ညီမလေးညီမလေးညီမလေးနည်းရင်းလေးအောင်လို့လူချိန်နိုင်ရင်ဒါလောက်အရှိနေ။အော်ရတယ်ရတယ်ရတယ်အဲ့လိုလေးပဲဖြစ်ချင်တာ။အခုကမွှေးရှိန်နေမြင်းတုတ်တုတ်ဖြစ်နေလို့ကလေးကကလူစိမ့်ပုတ်ခင်းနေ။အော်လူစိမ့်ပုတ်ခင်းဒါပေမဲ့ချော့ပြောရတယ်။ထိုင်းဆိုထိုင်းနေလို့ပြောလို့မရရင်ညှိုးလေးထိုးပြီးတော့ထိုင်းလို့ပြောလိုက်ရင်ထိုင်းပေးရဲ။အဲ့နင်းတဲ့အများကြီးတက်တယ်။အဲ့ငါစိတ်မှုလို့လေငါသမီးလေးငါသမီးတို့ကြတဲ့အထဲမှာရုံရင်းဆန်ကဖြစ်နေမှာဆိုလို့ထုတ်ထားလိုက်ကျိုးနေတယ်ဆိုသူစိတ်ရှင်းမှာကျိုးတော့ဆိုင်ရောက်တာနဲ့တခါတည်းတဆိုင်လုံးကိုလူစုံကိုလိုက်ပြီးတော့နှုတ်ဆက်တယ်ဆိုင်အောင်ပတ်ပြီးတော့လေးလာတယ်လုံးဝအကြောက်လန့်မရှိပါဘူးအာသူတို့တွေကလည်းတကယ်ကလေးတွေကိုကြောက်စိတ်မဝင်အောင်လို့အကုန်လုံးလွတ်ထားပြီးတော့နွနွထွထွအကုန်လုံးဆက်ဆံမိကြတယ်အဲအဲအဲကဲပါတော့ပါလေတကောင်းမမြင်ဘူးအဲ့ဒါတော့တကောင်းတကောင်းမလို့ကောထလာမမြင်ဘူးဘာကြောင့်လူစိုးရုပ်ကြီးဖြစ်သွားပြီအမီးရဲ့ဟေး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 တို့ဆက်ဆဝင်သွားတာနဲ့အရင်ဆုံးနားတန့်ရှင်ရေးလုတ်ပေးတာပါမာချိုကတကောင်းမနားတန့်ရှင်ရေးလုတ်ခံဘူးတဲ့ခါကျတော့ရာလို့ရန်လုံနေရပါသူ့အမီလုတ်ပါမယ်မပါသေးဘူးแต่งาตะมี้ดียกซุบมั้งซุบบ่หล่อได้ป่ะลูกพี่ตะมี้คุยช้อเล่เลยตะมี้นี่เล่งมาเลยมาเสียมาเสกกอดออกไปอ่ะมาตัวไล่ช่อเนี่ยมาได้สึกกอดว่ารอบทุกรอบพอตัวช่อพี่มาลุกลุยาไปถ้าเราตัวละเต้แหญ่ตาบ่เนาะไอ้มาဆိုလို့ရှင်ဘယ်တော့ကယူဆိုင်ပဲညံ့ๆအဲ့လိုမျိုးခလေးအနာတရဖြစ်သွားမှာစိတ်ပူတယ်အရှိမနှစ်ခါသုံးခါလောက် try ဘူးတယ်ပေါ့နော် try တော့အစီမှာသွေးထွက်ထွက်သွားတဲ့ခါကျတော့ကြောက်ကြောက်လို့မညက်ပြီးတော့ဟိုဒါဆိုတစည်းလေးနဲ့သူ့ကိုဆက်လေးနဲ့တိုက်ပြီးနေရကိုဟောက်ကောင်လည်းညက်ပြီးတစည်းမတိုက်ဘူးသနာသေးရအမွေးရိတ်နေအမွေးရိတ်နေကောင်မောင်ခြေတော့အမွေးရိတ်တာအခုတော့ရေစချိုးပါပြီအိမ်မှာရေချိုးလို့ရှင်တော့အတန်တကြီးနဲ့អော်တော့ပဲအခုတော့ညိနေတယ်ဒါတနာစရာယုံနေဆက်ပြန်တိုက်တာဆက်ပြန်တိုက်တာပြုံလှမ်းကြည့်ပြီးကုညီတောင်းနေတယ်အဲမျက်နှာလေးကိုဆိုလဲတို့ကဖော့လေးနဲ့အဲမျက်နှာလေးအေးညင်တာလေးပေါ့နော်စိတ်ထုတ်လိုက်တာတော့အများကြီးစိတ်ရှိတယ်အဲအိမ်မှာဆိုလို့ရှင်ချုပ်ပြီးတော့မှချိုးပလိုက်ဟိုကြာတို့ကိုထိုင်အောင်စေသားလောက်ပို့ပြီးညင်တာသေးပေါ့နော်ဟာအော်ခွေးကိုမှချီထုတ်သွားရပုံကြည့်ဆိုလို့ရှင်ခွေးကိုဘယ်လောက်ချစ်လဲဆိုတာသိတာပဲခွေးချစ်တဲ့သူတွေဒရာမှုတ်မယ်ဆိုလို့ရှင်လည်းအိမ်မှာရှိတဲ့ဒရာတွေရတယ်ဒီဆိုင်ရဒရာတော့အာမပြင်းအာမပြင်းတော့အကြိုင်မှုတ်ရတယ်အကြိုင်မှုတ်ရခါကျတော့ဟိုမာချိုကတီးမခံနိုင်အောင်တီးမခံနိုင်အောင်အဲ့တော့ဟာကျတော့ခါကျတော့လို့ရှင်ရင်ချောက်တိုင်ပါပြီပြဿနာရှိရအောင်နော်ရင်ချောက်ရင်အနာဖြစ်တာတော့ဘာပြောဒီမှုတ်ဖြစ်တာတော့ခဏခဏဖြစ်တယ်အခုဒီမှာငင်ငိမ်မနေတော့လို့ဆိုင်ရမောင်လေးကသူကိုယ်တိုင်ခုံမော်တက်ထိုင်ပြီးတော့ခြိပေးထားရတယ်ဖတ်ထားဖတ်ထားရတယ်အဲ့တော့မျက်နှာကြီးနိုင်ဆိုလို့ရှိရင်နိုင်မျိုးဟောတ िश ူရင်းနဲ့တေးကြမဟုတ်လားခြိချောင်းတုတ်ပေးရနေဝိုင်းန
နေတော့ညင်နေပါတယ်အမွေးညက်မဲ့အခန်းမှာခလေးရဘူးဟာဝင်သွားပါပြီအာသိတယ်တဲ့ချင်းချင်းနဲ့ချင်းနဲ့ဘာလို့လဲဟိုအမွေးကဒီဆိုတော့လေညက်ချိုးကြောက်လဲဒီချင်းခွေးမွေးလို့ရှင်အမွေးရှည်ရာကြိုက်တယ်ယူတော့ရောဒီမြမပီရဲ့ရာတီဥဒုနဲ့မီးပြတ်တာနဲ့ဆိုလို့ရှင်တော့ခလေးကိုတခါတည်းအမွေးတူတူလေးနဲ့ပဲမွေးတူလေးပဲညက်ထားပြီညက်ထားပေးလိုက်တယ်သူလည်းအေးအောင်ပေါင်မွေးဘိုင်မွေးဆိုလို့ရှင်လှလေးလှလေးညက်ပိုင်းတာတတ်ရက်လေးတော့ဖြစ်သွားရတော့ထင်တာပဲအခြေထက်စားရင်တော့အချောလေးဖြစ်သွားတယ်ကိုယ့်ကိုထင်တာပါမလို့နမ်းပေးနေရတယ်သူ့ကိုမလေးသူလေစားမွေးကိုညှက်တော့အဲမှာကပြန်လို့နေလားအဲလေပင်းကြတော့အကိုင်းမခံတော့ဘူးသူကအာတရားကသူ့ကိုနမ်းနောက်တရားသူ့နှုတ်သီးလေးကိုကိုင်းအဲညှက်တာပါအမှအရင်အမတန်ရလို့နေလို့ပဲဟုတ်တယ်ဟာไม่ดีมันล่ะไม่ได้มาๆๆไม่ได้เอาเอาสิช่วยตาช่วยนะว่าเอ๊ะๆยกจังมะเนาะเอ๊ะซึ้งตัดเลยต่อพี่เนาะเจ๊สุว่าซ่าแล้วมั้ยซ่าแล้วมั้ยล่ะตะมี้ซ่าแล้วมั้ยไอ้มาไอ้พ่อไอ้ท่องกูจู้ซ่าเลยมาเลยพ่อกูจู้ซ่าจี้เจ๋เว้ยเอ๊ะหอบพี่เอ๊ะเอาเต้ละบ่าวนี่ไปอยู่มั้ยดีป่ะเนาะอือไปซะเลยเอามาเลยเจ๊ซุชินโอ้ดินี่ฮัลโหลป้าๆอลาเปลี่ยนไปบีบาบิฮะอลาเปลี่ยนไปบีสรแล้วดินี่มาโชว์เนี่ยสปาดีก็อารมณ์อิ่มเปียซะแล้วดีมาไปปี้ส่งต่อมาพี่ชินอารมณ์เจ๊ซุติดมาเลยตะตาบาတတပါလာလိုက်တာဆရာမကြီးမာချိုကတော့လူတွေအားလုံးကိုလည်းအားကောင်းအောင်လုပ်ပြီးသူလည်းအားကောင်းပြီးအိတ်သွားပါပြီ